မာဒူဆုဘီနာခေကယာဘဲမူဒူဒဲအရတမူရှောပလောအပလုကလောကေလူရောအစီလေးအလေးအလောကယာဟောရောယေရှုအဲရှာခုပကျဲတဟေဒဲအူရောအဟေအစီနာဝါဆဲဇော်နီဒင်ညာချောကေယာယေတဟေအောကလေဟာနာဝါဘီယေမာအဘာဟောဆူညီဟောအစီလေးလေးအလေးဟတ်ချောတူဝါကီပလူကတ်ဗီတကောအစီဒအဟီဟေရောအာအီနောအနောလေဟတ်တူရောအလဒီယာအီလဒီယာအိုကာလောဒေကလျာလိုဟေမေတေဟေရောကီယာတေဟီဟီမာအောလေဟဒအဂျီဟျာချောရောအခိုပကျဲတဟေဟေဆူလူနာပေတောပေတီအစီလေးမာအမမာမနာရောဒေလာမီဆုကလေဖူနပကချင်းမြပူဒီချာပေစီဘူတေယေရှုရှုဒယာအစီနာစီခောမူဘကလတေအိုဆုဆုဒကလယေရှုနှုတ်နီယာတာလောဂေယဘဲမူယေတဟေဒဟေခူရောအဖြစ်ထျာခောမူယေရှုဆုဒကလရောအဟေဘီဟေဒရီသူဆက်ထျာကြောမရရောအိဘီကီထုခောမူယေတဟေရောအဒီနာခိုပကျဲတဟေရောအနောချီဇူအစီရောအခိုပကျဲတဟေချီဇူတာဒီတူနာဂီယာဘဲမူတဟေအစီဖြိယာတူကေတေဖူတဘဲနီဘဲရောယေရှုဟေဘူးဟေတရီသူဆက်ထျာကြောမရယာထေရောအနောဇူတိုင်နာဂီယာဘဲမူဤတဟေအစီအကောဘာပိုပိုလပလီကြောရောအခောပကျဲဖြစ်တို့ခေခုံမူတဲ့အုကယာပာဤတဟေနအဘာပါချနာကရင်ဆုဆုဒကရီကြဂေယာဤစေဤတဟေနအဖူးဥကြဂေယာလူရီယေရှုပလကကယာထုဂေယာဘဲမူဤတဟေရောတဖူးတူအေနာအခောပကျဲတဟေကျွနုဒုစောကလီကူရောထေကျဒုဒါလမနုစကေပါရိရှေဖူတဟေရှာဒေယေရှုအူရောအဟျာချတ်ထယာဂရယလူယေရှုဤနုမာအဝဒေကြောမရာအူရှာမဟေမာတွဲနုအစီရှာကွီခါခိုမြပီပရလူနာအကုဒီလူပေအစီတတကလီခိုခီတကျယေရှုဆဲမူရောအဟေအစီနာဂေယာယေတထုတဟေကျုပ်ကွေမြတ်တွဝတမီတကလီခိုခိမတဲဝဟေချောချောစီဝဒီလပစီတမီတကလီခိုခိတဲ့ချောတော့အဟေရောအထေကျွတ်ဖာကေနာဖာရရှေဖူနတဟေရောအကာကနုခိရစကလီကူရောထေကျွကျာတီအောဘရက်တကီယေရှုအခိုပကျဲတဟေစောတပါဖြစ်ချင်းနီလျှာခွန်မူရောလေစကလီကူဤနုအစီပီချင်းနီပရခမူတကလဖူပရယေရှုမေကယတာတေယခုပကျဲတဟေနာရောနီလျာစီနေနာဖာရီရှေဖူတဟေယခွမူနာခွီဟေရွာခွမူယေနနီအစီဟေနီဒီခီလူနာဗျာချေပေဖွေနမာမာဒပခမူပဲလူတနဟာဗျာချေယေရှုစင်ညေနာအစီဟေဘေနီဒီလူနာခမူအရိကယာအခွာခီအရှုဒိယအစီနာမာမေတေရောစီချွဒညာနီဒီခေလူနာစီခောမူအိုတော်ရီကဖုတေမာစီမြတ်ထေဆက်ငေပလိုကညာဟီဥတွယ်စီချွဆက်ငေပလိုပေကဥတဖုတေတေစီမေဆေပလိုဥကဥရောစီမြတ်ထေကဥတစီခါလေဥကဥရောစီနိခကဥတဘီဝိုင်ဘီကေခောမူညာကလောရောဝါဘွေနာကယညာရီအခဲနုစီဖြည့်ဒူပလော့ခိစရာအိုကယ်လနတီဟီရာအိုပါဘခရီတေနမာစီတိုနီဒီပတ်တွဲအစီဟေဆလူနာအိုကယ်လေရှိညခရီဘီဝိုင်ဘီကေခေါမုစရဆုတကလောဝါဘွေနာကယ်လူရီအခဲစီဖြည့်ဒူပလော့ခိစရာခေါမူဒဝိုင်ဘီကေတေဟီနုအိုကယ်လပါဘခရီတေအစီဟေဆလူနာโอ้เกลปาสูสุดกรีรออาเฮเอซีนาสิสังเยเปกนยาฮิอุตเวยีชูนาโคปเจดเฮ
Chuturu vibe sache daro kya tehe eshani kya mese kit prero asya kuise zo yishu na akutu bebe ku kya eat pre yishu puni kya mese ki eat pre atukuro ha ethe ludu dokloro atupla relu mese ploro atere kya pe eat pre mese plo ro asudya luna Nemia tete tete tete. Amia tomia lea. Ro, ahena. Amia chekia de he, de dura. Asiana somora. A chuka chukia punupre. You shoot de rekisia. Gia pe messa key eat pre. A messa ploro. Gia nudipre. Yachumia tate kisiaro. A messa plor litia. Ro, amia tiria lote boo de chute.